များများပါတယ်ဟိုအကုန်လုံးနီးပါးပါပဲလူမှုအောင်လို့စုမှုကြော်လို့အကုန်လုံးနီးပါးပါတော့နော်ဝင်းနိုင်ထွန်းတော့ဒါဆောင်ဝင်းတော့ကြော်စင်ရင်းတော့ကြော်စင်ပြုလို့ဘူးမှာလို့နော်အများကြီးဟိုတကယ်အားကိုးရတဲ့ကစားကမ္ဘာတွေမျိုးပါပြောပါဆိုတော့လက်ရှိအနေအထားတော့ဘာမှကိုယ့်တက်ထဲမှာဟိုစုပ်ကိုင်ထားတဲ့ player တော့မရှိဘူးလို့ဆိုတော့နှစ်ယောက်ပဲရှိတယ်တကယ် experience ရှိတဲ့ player အတင်းကိုဟိုမှာရှိနေတာတတ်ထက်အောင်နဲ့အောင်နိုင်ဝင်မဲ့ရှိတယ်ဆိုတော့ကျန်တဲ့ player တွေကဘယ်သူတွေရမလဲဆိုတာမသိရသေးဘူးလေဘာမှဟိုပြောလို့မရသေးဟိုအတင်းဟိုရက်တည်ဖို့ဟိုလိုဟိုသူတို့လာရွေးချယ်တဲ့ player တွေကိုကြည့်ပြီးတော့ပဲကိုကလောက်ရမယ်အနေနဲ့ဟိုဟိုတန်းအစ်မမိတဲ့ကစားသမားမျိုးတော့ဒါရဖို့တော့တူတာပေါ့နော်ဆိုတော့ဘာလို့လဲငွေတွေကိုကြည့်ကြည့်တော့ဈေးအားဖြင့်နောက်ကလာနဲ့အနာကအတွက်တော့ဟိုကောင်းတယ်ဒါပေမဲ့အသင်းအတွက်တော့ဒါ forward player ဆိုတာတော့အနိုင်ဆုံးရှိတာပေါ့ဆိုတော့နည်းနည်းလေးတော့ထိခိုက်မှုဘိုင်းတော့ရှိတာပေါ့ဒါပေမဲ့ချက်ချင်းကြီးတော့ဒါငွေပွေတဲ့ချက်ချင်းကြီးနဲ့အောင်မြင်ရမယ်ဆိုတဲ့ပုံစံမျိုးတော့ဟိုအချိန်တစ်ခုလို့ဆောင်းအောင်လုပ်လို့ထင်တယ်